မင်္ဂလာပါရှင် KY Kitchen မှာကြိုဆိုပါရစေဒီနေ့ကြက်ပဲဟင်းချက်ကြမယ်ကြက်ပဲဟင်းချက်ရန်အတွက်လိုအပ်တဲ့ပစ္စည်းတွေကြည့်ရအောင်အရင်ဆုံးရေစိမ်းထားသောကလဲပဲချမ်းထည့်ပါမယ်ရေထည့်မယ်စနွေးမုတ်ထည့်မယ်ပြီးရင်ပဲကို10မိနစ်ခန့်ပြုတ်မယ်စီထည့်မယ်လင်းညင်းပွင့်နဲ့ဖာလာထည့်ပါမယ်အခောက်ထည့်မယ်အရွက်ထည့်မယ်ပြီးရင်ပပနီထားသောကြက်သွန်နီးထည့်မယ်ပြီးရင်ဇီတာစီထည့်မယ်ချင်းနဲ့ငယ်ထည့်မယ်ပြီးရင်ကြက်သွန်နီးရွှေရောင်တန်းသည့်အထိကြော်ပေးပါဒီအနေထားရောက်ပြီဆိုရင်စမင်းမုတ်ထည့်မယ်မယုတ်သည့်အစိမ်းမုတ်ထည့်မယ်ပြီးရင်ခရမ်းကျင်သီးထည့်ပါမယ်စားထည့်မယ်ပြီးရင်ကြက်သားထည့်ပါမယ်အားလုံးနှမ်းဆက်အောင်ဝေပြီးရင်ရေနည်းငယ်ထည့်ပါမယ်ပြီးရင်အဖုံးအုပ်၍10မိနစ်ခန့်စူအောင်တည်ထားပေးပါကောင်းကောင်းစူလာပြီဆိုရင်ဒီရုပ်သီးစိမ်းထည့်မယ်စီပြန်လာပြီဆိုရင်ရေထည့်ပါမယ်ပြီးရင်ပြုတ်ထားသောကလပ်ပဲထည့်မယ်ရေနည်းငယ်ထည့်၍နန်းနန်းစီးမှုတ်ထည့်ပါမယ်ပြီးရင်မဆလာထည့်မယ်အားလုံးနှမ်းဆက်အောင်မှွေပြီးအဖုံးအုပ်၍စူအောင်တည်ထားပေးပါဟင်းကောင်းကောင်းစူပြီးဆိုရင်နန်းနန်းမင်းထည့်ပါမယ်
အခုဆိုရင်တော့အရသာရှိတဲ့ချက်ပဲဟင်းလေးကိုသုံးဆောင်နိုင်ပါပြီရှင်ကြည့်ရှုအားပေးမှုကိုကျေးဇူးတင်ပါတယ်ရှင်